哎呀，没呢，。
ဖလုံးအောင်ကြည့်ကောင်းရသူဒီလောက်ကိုလုံးမဲ့ပါသောင်းရကျဲလို့လေးစားလို့ကောင်းတယ်ရေရေရေခဲချာရေချောက်ကောင်းရောလေရေအိမ်မှာပဲသွားပါချုပ်လေတယ်ဟွာလေဒူဖိုက်ပါမဒူဖိုက်ပါเฮ้ยมาทําอะไรมาเลยฮะมาพี่อ่ะก็ถามจดตั้งใหม่มาเลยสุกว่าบ่จดตั้งใหม่มาสุถ้าบ่ข่มถ้าบ่ข่มเลยลูกจดตั้งฉิ่งให้เช่นกันเลยเช่นกันคลีก็เกลือจ้ะก็เนี่ยก็จะได้ว่าพี่ก็ไม่มาสุภาพงี้เลยสุก็ได้เดี๋ยวก่อนเลยตะโอ้โอ้น้องอย่ามาตะดิชิเรตะดิชิเรตะอย่าแล้วมันไปโพบามากอ่ะเดี๋ยวပြောပါတယ်ဘာလို့ကိုအိမ်မက်တဲ့အထဲမှာလဲအဲ့လောက်ဒီမတက်ဆက်နေလေဘာလဲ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 ဟုတ်တယ်ကိုကြီးခဏခဏဒီဝင်းဒီဝင်းနဲ့ပြောရနော်ဟုတ်ပါဘူးကိုကြီးဟုတ်ပါဘူးပြောနေရမှာဟုတ်ပါဘူးလိုက်လိုက်ပြီလိုက်လိုက်ပြီလိုက်လိုက်ပြီဒီပြောတာကလိုက်လိုက်ပြီနော်ဟုတ်လိုက်ဟုတ်တယ်ဟုတ်တယ်ဝေးကိုကြီးကောင်းအဟင်းစစ်သမားစစ်သမားဟဲ့အဲ့ဒါစစ်သမားတော့မှတ်တယ်ဟောထုတ်ပြရတယ်ဒီတမတ်ကစစ်သမားစားတဲ့ကျတော့တိုင်ကြည့်ပါပါရဲ့ကျွန်တော်ပေါက်လေးပါစားပြရစားပြီးကံပေါက်ကြတာဟိုကကလေးမဟုတ်ဘူးစားပြီးတင်ပါဆရာလေးပါနှစ်ဖက်လောက်ဆရာလေးပဲလေးနေမနော်ဟုတ်ကဲ့ဘုံကိုဘုံရရေလို့ပြင်းနေတာဘုံသူတာပင်းသူတလုံးတွားလာတယ်တကယ်မိပါတော့ဘာလို့တူလည်းပါတယ်တော့မတ်တ်ပါတယ်မတူဘူမဘလောက်ကတော့ပါလေကောင်းတယ်ချူရီချစ်ဖာအယောဒီလေမိပြီဖိုက်ဖိုးပါဖိုက်ဖိုးပါဖိုက်ဖိုးသူတည်းရဲတော့ဖိုးချစ်သမားတော့အဲ့ဖိုက်ဖိုးလေးအေးဖိုက်ဝင်လို့အဲ့လိုလောက်သမားသူတို့အရင်ဖိုက်ရတာလားဖိုက်ရပါအမဖိုက်ရပါမရောလေအေးဟောတော့ဖိုက်ရပါအဲ့ရှေ့လုပ်ပြီးတော့ပြေးဘယ်ကြီးဘယ်ကောင်းနေတင်ဆက်နေဟောလို့ပါဖိုက်ပါတယ်ဖိုက်ပါဖိုက်ပါဟောတော့လိုင်းနေဒီရောမှတ်တ်ပါတယ်ဒီရောမတ်တပါလေ ship 5ပါဆက်နေရောမောင်းရောဟောဟော
ไม่ได้พูดว่าใช่แต่ดูฉันเอาไปเว้ยโอเคแล้วฉันก็บอกเลยว่าฉันใช่ไหมใช่มันบาดเลยมันบาดเลย你到不了呀，哟！你在不？你到没？没去，干嘞！你会啊？这些阿伯你吧 ，OK 吧？这里的嘛的阿伯吧，不要几个呀。不是啊，把他们不批下来。没得事情了。对呀对呀，他这个月过完不远了，那也歇一路啊。เตลีลมาลีเตลีเฮ้ยเฮ้ยเราใช่ป่ะเนี่ยฮะตายมาที่บ้านเนี่ยไม่ได้ไปเราที่บ้านเนี่ยพี่เนี่ยใช่ไหมเนาะโอ้โหเยอะลูกของเราเนี่ยชาวเวทีเนี่ยเราจะอยู่อ่ะนี่ก่อนเนี่ยเนี่ยชาวเราไม่ได้มาเนี่ยน้ำเลยใครมาบ้างวะใครมาขนาดเนาะคนนี้คนนี้ใครยังจะรับรู้อยู่มุจจุเจริญเลยเนี่ยชิลล์เว้ยไปเยอะช้าไม่รู้ว่าปีอะไรวะโอเคกูเจอแล้วกูไปปีเนี่ยไปแล้วกูไปปีเนี่ยน้องทะเลาะกันเท่าไหร่น้องทะเลาะกันไม่ปีแล้วกูไม่เอาแล้ว什么事啊？我说，哎，我那边搞不一样的，这在本地的，这在地方来的，这在本地的。我那边来了，那他们就来了，没有，他们来本地的。เออโมเรลูกเอ๊ะชิมไปแล้วชิมไปไปอายุงท่าโอ้โหชิมไปยังไงมาเดี๋ยวชิมไปยังไงมาใช่ไหมเนี่ยกูลาบุรีเนาะล
ာပူလီအာပူလီဘာတွေပြောလိုက်သိရတယ်လာပူလီအုံလုံးရောက်လာဟုတ်လားအော်ဒီအုံဒီဆိုင်မှာပါအုံတို့ရောအုံအုံဒီရလားအုံဒီရရမှာအုံတို့ကထောက်ရမှာဒီစနေဒီမှာမန်ကီဖြစ်ပါတယ်ဟေးဝေးရပါတယ်နော်ဒီညနေပါမတည်းမနေရလိုက်နေရလိုက်ဘာကြီးရလဲအာသမန်ကလည်းကြက်တော့ဘာငါမွေးကနေဆက်တယ်ဘာလဲရချက်ရဟုတ်ပါဘာလဲဘာလဲဘာလဲကောင်းကြီးနဲ့ပေါင်းပြီးလာတယ်ကျမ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 ကြည့်လာကြတော့ကြာခဲ့ဒီကကြီးတယ်လို့ပြောလို့မရဘူးမပြောဘူးမပြောဘူးကြည့်လာကြတော့ကြည့်တော့မာစပိုက်နေတာနော်ကိုတည်ရတော့ဆစ်ဟိုကကိုချင်းဆောင်ကဖိုက်နော်ဆစ်ဖိုက်ခွဲရကြည့်တော့စိတ်နေတယ်လူနဲ့ကပ်ပြီးမယ်နှလုံးပေးလိုက်ပါလားပြောပေးမယ်ဘူးလူပါပဲဘူးရောဘူးညာနာရောဖိုက်ပါကိုသေးတော့မတ်တမတ်တတ်တ်ပါတယ်အမေရပေးမမမမဆက်လာနေလားအမေလို့ဘာလဲဘာလဲအမေလို့လည်းဘုကောနေပါလားတော့ပြီနော်ရရရပြီကွကွကွရပြီသားမင်းနော်လေးပါနော်ဘုကွေးလိုခဲလို့ရမှာပြုလို့ရတော့ပြုလို့ရတော့ဘယ်ဝင်ပါလဲကွာပါဆောဆောဆောတော်ပြီးအားကြီးပြည့်တယ်ကျန်တော့ရေပြည့်တယ်ဘာမတူနေဘာကြီးလဲဘာကြီးလဲမပြင်းဘူးလားဘူလာရမှာ10မှတ်5မှတ်ပါကိုတေးရို့10မှတ်ကိုချစ်ဆောင်ရို့5မှတ်ပါနော်ပြည့်ပြီလေလိုင်းရှင်းလို့ပြီးအပေးကြပါဦးဒီမှာ5မှတ်ညွှန်ပြည့်ဟိုမတူဒီကချင်းလေးไอ้ก้อนเนี่ยเอ๊ะไอ้เนาะเดี๋ยวจะเอาไปเอาเสร็จแล้วจะแม่สู้ไม่ไหวเดี๋ยวเฮ้ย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 เฮ้
ta to zin bi ya ai la chota ya chota ya ba ho da cha bu la khu ya de ko yu ni sa na ne ba cha bu la ko chi sa ya ne ba a kaung myo kaung myo ho da ko ko da ko ko ba la ba ne dong thoba bu ya la wa ma le ba ko gung me cha yi ya le ne dong lo ba so yi ya ne so yi ni chin wa ko lo blu mu ya le so chin lo gung ti da blu de so mi ဟမ်ဘာဖြစ်လဲကိုကိုယူကိုယူပါပြောလဲဟာရရဟမ်စူးစမ်းရစူးစမ်းရအေးဘာဖြစ်လဲဆက်ပြောငါငုံလားဘောနောက်တက်မြေဟမ်ရေကြီးရဲ့လားဘာမှမဟုတ်လို့မရှိတော့ဆိုဘောင်မြေစကန်တော့ဘာလို့ပဒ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 တော့ပြောရမလို့တော့တော့မပြောရမလို့တော့ကိုယ်ကတော့တောင်းတော့တောင်းတော့နည်းလားနည်းနည်းတော့ဘာမှကြားနေမယ်ကိုရနည်းလားနည်းနည်းလားကောင်းလေကောင်းတာလေဟိုးဟိုးညာလို့ပါတော့တော့လေဘောင်းမမကိုကြည့်ညာမန်းဒီအေးအတိတ်ဝင်နေတော့တော့ကုန်လာရင်နားနဲ့ဆော်နီယာလေးဆိုတော့တိုင်းမှာဘတ်တရီချက်ပြီးတော့ဘတ်ပြီးပါ့။ရှောက်တော့မရှောက်နော်။ဘတ်ကိုချစ်စောင်းပါရဲ့ငါကတော့ဘယ်လိုလုပ်ရမလဲ။ခက်လို့ပါ။ဒါပြောနေပါဘူး။ဟိုးခွေ။ဟိုးခွေ။လက်မခံနိုင်တော့ဒီ။ဒီကိုဆက်လိုက်။ဆက်တော့ဦးစကိုကဒီမှာလိုင်းလေးမှာပြောပေးနေတာကွာ။ဘယ်လိုမဆိုဘွက်ဆက်ပင်မန်းဒီခက်။ဘုရားကျေရွတ်ပြီးဦး။ဒီချုပ်တော့မချောကြပါဘူးစနေနေ့ရောက်ရှိဒီချုပ်တော့အဲ့ဒီစင်ပါချုပ်တော့ဒီစနေနေ့ရောက်ရှိတော်တော်များများနေရပြီးမှပြန်နေရတော့ကောင်းတာဘူးအမတ်ပြောရဘူးအမတ်ကမလာဘူးဩအဲ့ဒီစင်ပါအဲ့စင်ပါဒီရေလိုအိပ်ပါချစ်စမောင်းလို့စစ်ပါဘာမှမတိုင်းဘာတည်းရဲ့ငါလည်းဘာမှမတိုင်းငါဆားရမို့ပါဟောတော့ဒီကောင်းတော့အာတွေ့လားဘယ်ရောဘာကူပါပြောနေတာစောင်းစင်းကူတူတယ်လို့ချမ်းမဝင်ငယ်နဲ့ပေါ့ပြီးသွားပါလို့ဟုတ်လားလဲကောင်းကြီးပါဟာမင်းသေးတာကိုမချအောင်ပေးတာမင်းတို့မင်းတို့နေရာထောက်လိုက်လေမကြောက်နဲ့ဟာလားငါကငါတရေမိုင်းမပေးလိုက်ဘူးတရေမိုင်းမပေးလိုက်ဘူးဒါပဲသားလိုက်ပဲဒီကနာနေမခက်နေဒီမှာတော့ဒီကနာနေစခါနေစိတ်အိပ်ပါတော့မှားတာမပတ်ဘူးတော့မှားတာတော့မပတ်ဘူးဘာလို့မှားတာလဲဘုရားလည်းမပတ်ဘူးဟုတ်တယ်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 ဒီဘောကွာဒီရေကိုပုံမို့ပြင်းလာတယ်ဟုတ်ပါဟာလုံးပါတက်ပြပါไอ้สบันบาเนี่ย80ยาเนี่ย80ยาบาขาโหเนี่ยเนี่ยแค่ไปมาไม่ทันเลยเนี่ยอะอูท่องจะไม่เอาเป็นสกาเปล่า
我讲话。三十六。那心疼你了，你其他都爱闹。你当过大伯呢？大伯上班。爸妈不会凶我吧的，徒弟也不会骗你吧的，不会凶都不会来吧。不要你做盖子，唱回来嘛就。大舅，没把脚的，来下脚的。啊哎！大爷，你自家在哪里呢？对了，你自家在哪里呢？那没个大舅呢？你闹啥叫吧？你都闹赖，看那些你把赖叫啊，谁来？下来，没多少人的那口，没多少人的那口，够不？哎，没多少人那种，那口，我闹的，没多少了，啊，到了没？你不要拿到我呀吧？妈，杜哥，你干嘛？哎，哦吧。我们抄的嘞，我抄我们五套，我就抄的。
巴萨的，好的好的。爷婆抱我嘞，我爹也没带我来，哪一把？高了啊！干地呀！妈不老。你都，你都贵县查总，你都个贴贵县查总。哎，可罗的呀，闽南嘛，交流你都招呢啊，哎呦，都要来百遍了呀。你都没批过，都交的了。哎，老板，可罗呀，闽南嘛。没有，没那可以吧？哪一类可以？哪里啊？印度、新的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 、这些上面变包，脑子拢包了。哎，不要得嘛，别的不要得嘛，这个没的。没有，全部没钱，没标。然后底下加油，你的来了没有？他尿的不比较紧。一百元。可以，预备。来了吗？来了。应该了。妈个猪奶吗？估计也都是猪吧。我讲奶吗？奶。奶猪。那奶多少了？哈哈哈哈哈哈！好的，我也给你搞了。
ကျန်လို့ပြီးတော့ဆိုလို့ရတာဒီဆိုရင်မကြည့်ဘူးဟုတ်တယ်ဒီနေ့စာရင်းနေကောင်းပြီဗျာဟောဒီရက်အချိန်ပိုင်းလင်းပြီပါဗျာ ကိုသေးတော့ဟုတ်ပါကောင်းလိုက်တာတပါးတယ်ဒီကောင်းလာပါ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 ဒ
啥啥你娘没没啥啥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 啥
他们没事，你先来，你先来。哎呀，好了。是，是，是。难赢吧，难赢吧。啊，是，这咋样玩？啊，是，这咋玩？难赢。乖乖呀。OK 吧，不赢了。哎，我这没见到，我这。哎，说过过年。哎，你这个什么肉？哎，你这个。我爹，我爹不玩的，爹你呗。原来没来龙江的呀，不对，不要来，不要来，过年要来，来老板怎么样？我要留个电话了。